ဲအခုကလေ basic video ကိုလည်း10ခုလောက်ရှိနေပြီလေနော်။အော် basic မဟုတ်တဲ့သူတွေအတွက်ဆိုလို့ရှိရင်တခါတလေစကားပြောတဲ့ချိန်ကျရင်လောက်စအမြဲတမ်းပြောတယ်စကလုံးတတ်ရမယ်အခြေခံလေးအထားသူပုံလေးတွေ grammar အပိုင်းလေးသိရမယ်နော်။နောက်တစ်ခုအရေးကြီးတာပါလဲဆိုအတူအတောက်လေးတွေနော်။တချို့ဟာဆိုလို့ရှိရင်လေဝါကြတော်တော်များများမှာအသုံးလိုတဲ့ဟာလေးတွေရှိတယ်နော်။အဲ့ဒါလေးကလေနားကိုနားထောင်ရမယ်။ကိုတကယ်ပြောတတ်ချင်တယ်။ကိုတကယ်တကြောင်နဲ့တကြောင်ဆက်ပြီးပြောချင်တယ်ဆိုဒါမရှိမဖြစ်လုံးဝလိုအပ်တဲ့ဟာနော်။ဟုတ်ပြီနံပါတ်1ကိုကြည့်လိုက်သူကပါလဲဆိုအဲ့လိုလားတဲ့ဟောအဲ့လိုလားအဲ့လိုပြောချင်တယ်လေဟုတ်တယ်မလားအဲ့ဒါဆိုအော်ရှစ်ဇာယန်ကဇာယန်ဆိုဒီလိုပေါ့နော်အဲ့ကြောင့်မလို့ तू ကဗမာစကားမှာအဲ့လိုဖြစ်နေတဲ့အတွက်ကြောင့်မို့နာယန်နဲ့သုံးလို့ရတယ်အော်ရှစ်ဇာယန်မာအော်ရှနာယန်မာသူများတခုခုပြောလိုက်တယ်ကိုစကားဆက်တဲ့အချိန်ကြရင်လေဒီလိုအနေထားလို့တယ်အဲ့ဆိုပုံသေးမှတ်ထားလိုက်ရှစ်ဇာယန်မာရှနာယန်မာအဲအဲ့ဒါလေးပေါ့နော်ဟုတ်ပြီနောက်တစ်ခုကကြတော့ဒီလိုပါပဲတဲ့အော်哎你最近工作怎么样啊老不老嘞很好都不要那么高不错说了嘞高你不能啊说就这样了低楼吧呗就这样了对吗低楼啊这样他们就个里有特别压的就个的差你啊嘛素颜素的这波低那嘛啊低楼吧呗路呗不要来的蹦的这个树里不能就这样了啊哎你们两个怎么样哦他们一三年要过等一下我没来的嗯就这样吧ဒီလိုပါပဲเนาะအရင်လည်းမဟုတ်ဘူးမကောင်းတာလည်းမဟုတ်ဘူးအဲအဲ့လိုပါဆိုကြုတ်ကြရအောင်လားเนาะနောက်တစ်ခုကကြာဒီလိုဆိုရင်တခုခုပြောလိုက်တယ်ဒီလိုဆိုရင်တော့ငါတော့ပြောမှဖြစ်မယ်这样的话哎哎嘛ဒါမှမဟုတ်ဒါကကြာတော့တီးတက်မဟုတ်เนาะအနောက်မှာဆက်ရမယ်เนาะ这样的话我去讲吧ဒါဆိုရင်ငါတော့ပြောလိုက်မယ်这样的话我跟老板讲吧ငါတထေးနဲ့တော့ပြောလိုက်မယ်这样的话你不用来了哦你要ဖြားနေတာလားနေမကောင်းဆိုလို့ရှိရင်ကဲနေပါစေမလာတော့နဲ့这样的话你不要来了哎哎လို့ဒီလိုဆိုရင်ပေါ့เนาะဟုတ်ပြီနောက်တစ်ခုကကြာပုံမှန်ဆိုရင်一般的话အဲ့မှာဆိုရင်တမင်တကနှစ်ခုတွဲထားပေးတယ်တော့အတူတူပဲเนาะ的话ရင်တော့မဟုတ်ဆိုရင်တချို့က message ပို့ထားတယ်ဒီကျုံနဲ့ the话ကိုတိချင်တယ်ဆိုတာဒီလိုပဲပေါ့เนาะ the话ဆိုတာကရင်တော့မဟုတ်ဆိုရင်ဒါပေမဲ့ तू อ่ะအရှိမှာ career ထည့်ပေးရတယ်နင်လာမယ်ဆိုရင်ငါ့ကိုပြော你来的话告诉我哎 the话အစောက်就လဲတော့လို့ရတယ်你来就告诉我เนาะ你去的话你多没所言哎这样的话啊酷啊滴漏所言一般的话ပုံမှန်ဆိုရင်အော်一般的话我们是上班8个小时ပုံမှန်ဆိုရင်တော့7နာရီ有时候要加班တခါတရံကြရင်တော့အချိန်ပိုဆင်းရတယ်အဲ့အမှအဲ့ဆိုအခုကကြတော့ let's set that dot ဒီလိုလားပေါ့ကိုကသူများအပြစ်တင်လိုက်တယ်ဒါပေမဲ့သူများဖြည့်ရှင်ချက်ပေးလာတယ်ဒါဆိုကိုကပြောရမှာလေเนาะအဲ့ဆိုတော့哦原来是这样啊原来是说 let's set that door 滴漏不喏啊 let's set that door 不比如这样说滴漏哦原来是这样啊对不起是我怪错了哎我被你有别的啊妈多的哦原来是这样啊你可以早说啊哦 let's set that door 滴漏啦你说说表里哎不好意思啊你有数码不搬家不喏哦原来是这样啊对吧然后东路刚的你这家里表的钱这空的这空表的钱在设备都嘛ပြောတဲ့ချိန်ကျအရင်အဆင်ပြေတဲ့စကားလုံးပါတခါတရံကျရင်ဒီစကားကမလို့ဒါပေမဲ့ခေါင်းထဲမှာကိုချက်ချင်းပါပြောရမယ်စဉ်းစားလို့မရတဲ့အခါမျိုးဆိုလို့ရှိရင်ဒါမျိုးကိုခဏလေးဖြတ်လိုက်လေနော်哦原来是这样啊ဆိုပြီးတော့ကိုဆက်ပြောရမယ်ဟာလေးကိုစဉ်းစားလိုက်နော်ဒီလိုလေးလည်းရပါတယ်ဟုတ်ပြီနောက်တစ်ခုကလည်းလေသူကဒါဆိုတိပီတဲ့ဒါဆိုအဲအဲ့ဒါဆိုပါလဲဆိုနမနော်နမအဒါဆိုငါတိပီနမ我知道了啊哦ကိုကဟိုမန်နေဂျာကိုတွားမေးတယ်ဘာဒီလောက်ရမှာလဲမန်နေဂျာကပြောတယ်哦ဒီလိုပြီးနေဟိုဟိုအချက်လေးကိုလည်းဂယူဆိုင်လိုက်အောင်ဘာဘာညာညာဆိုအော်ဟာနမော我知道了ဒါဆိုရင်ကျွန်မသိပါပြီဟေးခုနကတော့ဟိုတရားလာပြောတယ်နင်တို့မလုပ်ပေးဘူးဆိုဘာဘာဘာဆိုပြောလိုက်တယ်哦နမော我知道了哦ဒါဆိုကျွန်မသိပါပြီနမော်တခါတလေလဲစမော်လဲရတယ်เนาะဒါပေမဲ့အဲ့ဒါကြာဒီလိုဆိုတဲ့အဓိပ္ပာယ်လည်းဖြစ်တတ်တယ်ဒါကြောင့်နမော我知道了哦နမော我就走了နမော我就先回去了还有事吗跟下戏的啦မရှိဘူးဆိုရင်ငါပြန်တော့မယ်နမော我就走了ဒါဆိုငါပြန်တော့မယ်เนาะအဲနမအဲအဲ့လိုလေးပေါ့เนาะအရှင်သုံးလို့ရတယ်တချို့စကားလုံးလေးတွေကနည်းနည်းချိန်လိုက်เนาะနောက်တစ်ခုကကြတော့ဒီဖက်ကပေးလိုက်ပြီတဲ့ဒီမှာကလေအတိကဒီဖက်နဲ့ဟိုဖက်ကိုပြောပြချင်တာ
ဘာလဲဆိုတော့ဒီဖက်ဆိုငါနေကိုပြည့်စီပို့ပေးလိုက်ပြီအာဒယ်လီကငါဒီဖက်ကပေးလိုက်ပြီဝေါ်ချက်ပြန်ဝေါ်ထည့်ရမယ်ချော့ဆိုတာဒီပြန်နော်ဝေါ်ချက်ပြန်အဲဝေါ်လဲပုံမှန်အဖြစ်ပြန်ထည့်လိုက်ဝေါ်ချက်ပြန်ရည်ကြီးနာလားအေးငါယူလိုက်ပြီနော်ဒီဖက်ကယူလိုက်ပြီနေရိုးဖက်ကဘာဖြစ်တယ်အဲ့လိုမျိုးအဲ့ဆိုတော့ထုံနီးသူပဲဟိုဖက်ဆိုတာနင့်ဖက်ကိုပြောတာအကြောင်းနီနာပြန်哦東西我送過去了你那邊要去哪啊必須要讓我抱來比你愛攀念念抓住喏啊你那邊欸你那邊還有錢嗎念子嗎念哪嘛不散是的啦欸哎喲你那邊啊我這邊是已經賣完了我地派到拱抓比羊拱抓比欸哎喲喏愛請假言我這邊你那邊哎喲你有多背吧喏然後的話就多的路的還好喏တော်သေးလို့ဆိုတော့အော်ဟိုင်းဟောက်ဟိုင်းဟောက်တော်သေးတယ်တော်သေးတယ်အမလီခုနကတော့တထေးလာတာကွက်တိငါရောက်လာလို့တော်သေးတယ်ဟိုင်းဟောက်ဝမဲောပိတ်မမစုခံရဘူးဟိုင်းဟောက်နော်ဟိုင်းဟောက်ဟိုင်းဟောက်နီးကြောက်လိုက်တော့တော်သေးလို့နင်းစောရောက်လာတာနော်ဟိုင်းဟောက်ဟုတ်ပြီနောက်တစ်ခုကမသေးဘူးဒါကြောင့်ဟိုင်းနဲ့ဆက်နေလို့တခါထဲပြောလိုက်တာမစားသေးဘူးဟိုင်းမေးချူဟိုင်းမေးပုံသေးတာအနောက်မှာချူထည့်ပေးပါဟိုင်းမေးချူအော်我还没做完ငါလုံးမပြီးသေးဘူး还没做完ပေါ့နော်နောက်ပြီးတော့3ရက်ကနေ5ရက်အထိကြာတယ်တဲ့ဒါလေးကိုသတိထားနော်အမှန်တကယ်ကကနေဆိုတာချုံဟဲ့နေဘယ်ကနေလာတာလဲချုံလားလေလိုက်ချုံနော်မပေါ့ from ဆိုတဲ့တဘောအဲပြီးတော့ဒါပေမဲ့ပေါ့ तू ကအဓိကဒီမှာ3ရက်ကနေ5ရက်ဆိုတော့အဲ့လိုမျိုးလေးကိုပြောလိုက်တယ်အချိန်ပေါ့3နာရီကနေ5နာရီအာ5ရက်နေ့ကနေ10ရက်နေ့အဲ့လိုမျိုးပုံစံဆိုအဲ့ကနေဆိုတဲ့ခြုံကိုမထည့်ရပါဘူးမပြောဘူးเนาะ तू ကအဲ့ဒီအထိဆိုတဲ့တောက်ကိုပဲသုံးတယ်တောက်ကလည်းတခြားနေရာမှာရောက်တည်ဆိုတဲ့အဓိပ္ပာယ်เนาะအဲ့ဆိုအထိဆိုတော့ तू ကတောက်အဲ့ဒါကြတော့ तू ကပြောချင်တဲ့အချိန်နှစ်ခုနှစ်နေရာရဲ့အလဲတက်တယ်မှာခံရတယ်အဲ့ဆို3ရက်ကနေ5ရက်ဆို3 天到5 天ကြာမယ်ကြုံ3天到5天ကြုံမရပါဘူးကြုံမထည့်ရအောင်เนาะသူများကပြောတယ်အေးဒီပစ္စည်းကဘယ်လောက်ကြာရင်ရောက်မလဲအဲထားလိုက်နေကိုပို့လိုက်တာလေအော်3 4 5ရက်လောက်ကြာမယ်အဲ့ဆိုသူက3ရက်ကနေ5ရက်3天到5天အဲ့ဆိုကြာသည်ဆိုတာမထည့်အောင်เนาะကဲမိတူတော့ကူးတယ်ရောက်တော့ကြုံဘယ်လောက်ကြာမလဲအင်း10 minutes ကြုံမထည့်ရပါဘူးเนาะအဲ့ဆိုအချိန်ပဲပြောလိုက်ရပြီပြီးရင်တတိထားမှာခြုံဆိုတာဘယ်ကနေလာလဲအဲ့လိုတစ်ခုတည်းတီးတန့်တုံးတဲ့အချိန်ကခြုံတုံးတယ်ကျန်တဲ့နေရာဆိုဘယ်ကနေပဲဥပမာရန်ကုန်ကနေမန္တလေးဆိုခြုံရန်ကွမ်းတောက်မန္တလေးဒါတော့မှထည့်ချင်ထည့်လို့ရတယ်မပုံမှန်မထည့်ကြောက်ရန်ကွမ်းတောက်မန္တလေးဒါဆိုတော့ပြီเนาะအဲ့အဲ့လိုလေးပေါ့ဟုတ်ပြီကြော်ညာလေးဝင်လိုက်အောင်မယ်เนาะဟိုဗာလဲဟိုစပီကင်တီးတန်းစာအုပ်ကြတော့မာလို့ရပါတယ်စကပြော900လဲမာလို့ရပါတယ်เนาะမာချင်လို့ရှိလို့ရှိရင်ဒီဟိုတင်တန်းဗီဒီယိုမှာဟွာလေးကြော်ညာထားပေးပါတယ်เนาะအဲ့ဒါလေးကိုကြည့်ပေးပါဟုတ်ပြီနောက်တစ်ခုကအဲဟွာပေါ့เนาะအာစားဖူးတယ်တဲ့အဆိုရင်吃過ပေါ့အဲအဲ့ဒီစားသည်အရင်ပြောပြီးမှ過ပေါ့เนาะ吃過過စားဖူးသည်အဝချီ過ငါသွားဖူးတယ်အငါရောက်ဖူးတယ်ဝတော့ကော့အဲအဲ့ဆိုကော့လည်းမှတ်ထားတဲ့နေပြီဆိုအမြဲတုံးရမယ်စကလုံးလေးနော်နောက်တစ်ခုကအဲ့ချိန်တုံးက那个时候就蹦地麦嘛时候啊请哎不要没这个龙是嘛他病时候啊火车龙啊那个时候那个龙啊小时候喏嘿那谁人的龙啊我十年级的时候那这个路的龙啊我大学的时候上大学的时候啊我在那个工厂的时候那二里塞用啊请嘛龙啊里哎把皮带呀皮带我哎哎喽里喏那如果啊叔叔帮不老嘞地麦麦嘛叔叔帮一共နောက်တစ်မျိုးက總共လည်းရပါတယ်เนาะ一共多少စုစုပေါင်းဘယ်လောက်လဲ一共多少啊我們一共8個人ငါတို့စုစုပေါင်း8ယောက်ရှိတယ်啊一共45000စုစုပေါင်း4000ခွဲเนาะအဲ့ဆို一共တော့မဟုတ်ရင် 總共เนาะနောက်ဆုံးတစ်ခုကဘာလဲဆိုလိုတဲ့အချိန်ငါကိုပြောတဲ့အဲ့မှာလိုတဲ့အချိန်အဲ့ဒါတကယ်ဆိုနံပါတ်73နဲ့အတူတူပဲ時候ပေါ့เนาะဒါပေမဲ့ခုနဟာကြတော့အခုသုံးတဲ့ပုံစံနည်းနည်းလေးမတူတော့ခုကလိုအပ်တဲ့အချိန်ဆိုလိုအပ်တည်းဟာ需要需要的時候你ငါကိုပြော跟我說เนาะငါကိုပြောလဲပဲပုံတည်အရှိမတစ်ခုတင်ပြီးသွားရင်เนาะ跟နဲ့သုံးရတယ်เนาะတထေးကိုပြော跟老闆說說我မရပါဘူးတရုတ်မှာအဲ့လိုသုံးနည်းမရှိပါဘူးเนาะအဲ့ဆို需要的時候跟我說လိုအပ်တဲ့အချိန်မှာငါကိုပြောပါ需要的时候哈哈
哦，阳光不热清楚，我们看那一部热的时候，阳光热的时候不热清，喏，白天阳光嘞，不热清嘛。假日的时候啊，我们生意非常好。啊，所以我说西班牙的阿高拿嘛，假日的时候，放假的时候，我说不热清嘛，就把皮带拿皮带，啊，讲的时候啊，就开始清嘞啵，喏。好比哎呀，我单铺系列第三阿龙吧，啊，然后你刚刚你记比咯，这卡只用嘞亚马。好，当你阿卡阿罗先记，阿马斯卡表嘞，前年的卡嘞出大嘛，喏。